အားလုံးပဲမင်္ဂလာပါ sorry ဖေကကျေးဇူးတော်ချီးမွမ်းတယ်ကျွန်တော်လည်းအချိန်ပေးမှာပဲဒီဇွန်ထဲကိုရောက်တလို့ဖြစ်နေတယ်အားလုံးကိုတောင်းပန်ပါတယ်ကလေးငယ်နဲ့တော့အများနဲ့မဝင်နိုင်ဘူးမပါဝင်နိုင်ဘူးဆိုစိတ်ကတော့အများနဲ့ဒီမှာရှိပါတယ်လို့ okay ကျန်တဲ့ချက်စားဖတ်ချင်တယ်ဒီနေ့ကတော့ကျမ်းပိုက်များမလားမသိဘူး။နေ့ဖြန်နေ့၌ယေရှုကြွလာတော်မူသည်ကိုယောဟန်သည်မြင်လျှင်ဤလောကရဲ့အပြစ်ကိုဆောင်သွားသောဖျားရခင်ဤတိုးတင်ငယ်ကိုကြည်လော့။ယေရှုသည်တိုးတင်ငယ်ဖြစ်တယ်။ကျွန်တော်ရဲ့အပြစ်ကိုဆောင်သွားတယ်။ကျွန်တော်ရဲ့အပြစ်ကိုပယ်ရှင်းပေးတယ်။ဖျားရခင်ရှေ့တော်မှာကျွန်တော်ရဲ့အပြစ်ကိုဖြေရှင်းပေးတယ်။အပြစ်ရှိသည်များကိုဆေးကျော်ပေးတယ်လို့လည်းနှုတ်ကပတ်တော်ကဆိုလိုဟာတယ်ဆိုတော့လောကကားတိုင်းပေါ်မှာပဲယေရှုခရစ်ကတစ်ချိန်တစ်ခါတည်းအသေးခံတယ်တို့ပေမဲ့သူ့ရဲ့အသေးခံခြင်းပုံစံကိုကျွန်တော်တို့ရှင်ယောဟန်ခရစ်ဝင်ထဲမှာ၃မျိုး၃စားတွေ့ရတယ်တကယ်တော့ကျမ်းစကားဖော်ပြခြင်းအရာကတော့၃မျိုး၃စားလို့မှတ်ယူလို့ရပေမဲ့တကယ်ဖះအလုပ်လုပ်သွားတဲ့ရှုထောက်ကတော့၄ခုဖြစ်တယ်ဆိုတော့ကျွန်တော်ဒီနေ့အဲ့ဒါလေးဝင်ငါပေးခြင်းနဲ့ဆိုတော့ပထမဦးဆုံးရှုတော့ဟာယေရှုခရစ်ဟာတိုးတင့်ရဲ့အဖြစ်လက်ဝါးကားတိုင်းပေါ်မှာတည်ခံတာဖြစ်တယ်။အပြစ်မရှိဘဲလျက်အပြစ်ရှိသောကျွန်တော်တို့အတွက်အတည်ခံခြင်းဖြစ်တယ်။အပြစ်သားများအတွက်တည်ခြင်းဖြစ်တယ်။အဲ့တော့ယေရှုခရစ်ရဲ့အတည်ခံခြင်းယေရှုခရစ်ရဲ့အသွေးသွင်းခြင်းဟာကျွန်တော်တို့ရဲ့အပြစ်နဲ့ဆိုင်တယ်။အပြစ်နဲ့ကင်းစင်တဲ့ယေရှုဟာအပြစ်ရှိသောကျွန်ုပ်အတွက်မတည်သင့်မတည်ထိုက်ပဲအစာထိုးတည်ပြီးခြင်းဟာကျွန်တော်တို့ကိုအပြစ်မှလွတ်စေဖို့ဖြစ်တယ်ဘုရားသခင်ရှေ့တော်မှာအပြစ်ခွင့်လွှတ်ခြင်းရစေဖို့ဖြစ်တယ်။နောက်ပြီးပြောရင်ကျွန်တော်တို့အပြစ်ကိုဆေးကျော်ဖို့ဖြစ်တယ်။အဲ့တော့တစ်ရောတစ်ခွနဲ့မှဘလို့ရေးထားလဲဆိုရင်ဘုရားသခင်သားတော်ယေရှုခရစ်ရဲ့အသွေးတော်ဒီငါတို့အပြစ်ရှိသမျှကိုဆေးကျော်တယ်တဲ့။အပြစ်လို့ပြောတဲ့အခါမှာအသိပြစ်ဆုံးပန်အနာဂတ်မှာရှိတဲ့အပြစ်ကိုဆိုလိုသလိုငါတို့လို့ပြောတဲ့အခါမှာဒီနေ့အာဒံကနေဆင်းသက်လာသမျှတော့လူသားအလုံးကိုဆိုလိုတယ်လူသားအားလုံးရဲ့အပြစ်အသိအပြစ်ပစ္စုပန်အပြစ်နဲ့အနာဂတ်အပြစ်အလုံးစုံကိုယေရှုခရစ်ရဲ့အသွေးတော်ဟာဘာလို့ပေးလဲဆိုရင်ဆေးကျော်ပေးခဲ့တယ်။ဒါဟာတိုးတင့်ရဲ့အနေနဲ့အသေးခံတဲ့ယေရှုခရစ်ရဲ့ကျေးဇူးနဲ့ဂရုဏာတော်ကျွန်တော်တို့ပုံမှာစီစဉ်လာတဲ့မင်္ဂလာဖြစ်တယ်။ဆိုတော့ဒီနေရာမှာယေရှုရဲ့အသွေးတော်နဲ့ပတ်သက်ပြီးကျွန်တော်နည်းနည်းလေးပြောခြင်းနဲ့ယေရှုရဲ့အသွေးဟာကျွန်တော်တို့အပြစ်ကိုဆေးကျော်တာမှန်တယ်။ဒါပေမဲ့တေချာစဉ်းစားကြည့်တဲ့အခါမှာအပြစ်ရှိတာကကျွန်တော်တို့ဖြစ်တယ်အပြစ်ရှိတာကကျွန်တော်တို့ဒါဆိုရင်အသွေးကိုသွန်းပြီးအပြစ်ကိုဆေးတယ်လို့ပြောရင်အဲ့ဒီအသွေးဟာအပြစ်သားဖြစ်တဲ့ကျွန်တော်တို့ပုံမှာသွန်းရင်သွန်းကျွန်တော်တို့ပုံမှာဖြန်းရင်ဖြန်းကျွန်တော်တို့ကိုဆေးတယ်လို့ပြောတာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့အပြစ်ကိုဆေးတယ်လို့ပြောတာဖြစ်တဲ့အတွက်အဲ့ဒီအသွေးဒီကျွန်တော်တို့ပုံမှာတက်ရောက်တင့်တယ်ကျွန်တော်တို့ပုံမှာသွန်းလောင်းတင့်တယ်ဒါမှမဟုတ်ကျွန်တော်တို့ပုံမှာဖြန်းတင့်တယ်လို့ကျွန်တော်အဲ့လိုရိုးလေးစဉ်းစားမိဒါပေမဲ့ဓမ္မဟောင်းအရာရောယေရှုခရစ်ရဲ့အသွေးသွင်းခြင်းအမှုအရာအရာရောအသွေးတော်ဟာရစ်ကောင်ကနေသွင်းလောင်းတဲ့အသွေးဟာအပြစ်သားပေါ်မှာမသွင်းဘဲနဲ့ဘယ်ကိုယူသွားတယ်လဲဆိုရင်အသင့်ရှင်ဆုံးဌာနကိုယူသွားတယ်ဖျားသခင်ရှေ့ကိုယူသွားတယ်ယေရှုဆိုရင်တည်ခြင်းကပြန်ရှင်တဲ့မနက်မှာကောင်းကင်ကိုယ်ကိုတက်ကြွသွားပြီးမှလူလည်းနဲ့မလုတ်တဲ့တဲတော်အစ်စ်သေးကိုဝင်သွားတယ်ဖျားသခင်ခမဲတော်ရဲ့ရှေ့ကိုအသွေးသွားသွင်းတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်။ဒါဆိုရင်အပြစ်သားရဲ့အပြစ်ကိုဆေးကျော်တဲ့အခါမှာအပြစ်သားအပေါ်မှာဆေးတာမဟုတ်ဘဲနဲ့ဖယားသခင်ရှေ့မှာသွားဆေးတယ်။ဖယားသခင်ထံမှာသွားဆေးတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်။ဒါဆိုရင်ကျွန်တော်တို့ရဲ့အပြစ်ကကျွန်တော်တို့စီမှာမရှိဘဲဘုသူ့မှာရှိနေတယ်ဆိုတဲ့အသေးပဲတက်ရောက်လဲဆိုရင်ဖယားသခင်ထံမှာရောက်နေတယ်ကျွန်တော်တို့ရဲ့အပြစ်ကကျွန်တော်ရဲ့အပြစ်ကဖယားသခင်ထံမှာရောက်ရှိနေသောကြောင့်ယေရှုရဲ့အသွေးဟာကောင်းကင်ကိုယူသွားပြီးဖျားသခင်ထံမှာသွားဆေးရတာဖြစ်တယ်။အဲ့ဘယ်လိုဆေးတယ်လဲ။ကျွန်တော်အပြစ်ကဖျားထံမှာဘယ်လိုရောက်နေတယ်လဲဆိုရင်ကျွန်တော်ဘာအဖြစ်ဥပမာနားလည်ရလဲဆိုရင်ကျွန်တော်ပြစ်မှုကျူးလွန်ထားတဲ့ရာဇဝတ်သားတစ်ယောက်ဆိုရင်သူ့မှာဘာရှိလဲဆိုရင်မှတ်တမ်းရှိတယ်နော်။ဥပဒေရဲ့စာမျက်နှာမှာသူ့မှာမှတ်တမ်းရှိတယ်။တရားမင်းရဲ့ရှေ့မှာသူ့ရဲ့မှတ်တမ်းရှိတယ်။သူ့ရဲ့ record ရှိတယ်။ဆိုတော့ကျွန်တော်ဒီလူတက်မှုကျူးလွန်ထားတော်သူဖြစ်တယ်ဆိုရင်ကျွန်တော်ရဲ့မှတ်တမ်းဟာတရားရုံးမှာစည်းရင်းဝင်ထားတယ်နာမည်နဲ့တကွ
ဆိုတော့ကျွန်တော်ရဲ့အပြစ်ကိုပယ်ရှင်းဖို့ဆိုရင်ဘာပါသွားဖြစ်ရမလဲဆိုရင်ကျွန်တော်ရဲ့ record ကိုသွားဖြစ်မှာရတာဖြစ်တယ်။ထိုနည်း၎င်းပဲအပြစ်သားဖြစ်တဲ့ကျွန်တော်တို့ရဲ့အပြစ်နဲ့ဆိုင်တဲ့မှတ်တမ်းဟာဖယားရဲ့နှလုံးသားမှာသွားပြီးမှထင်မှတ်နေတယ်။ကျွန်တော်ဒီအပြစ်သားဖြစ်သည်ကျွန်တော်ဒီအာဒံ၌ရှိသည်ကျွန်တော်ဒီမွေးစားကပင်အပြစ်ဆွဲသည်ကျွန်တော်ဒီကာယကံဝစီကံမနောကံအဖြစ်အပြစ်ပြုခဲ့သည်ဆိုတဲ့အဲ့ဒီမှတ်တမ်းတွေအားလုံးဟာဖယားရဲ့နှလုံးသားမှာသွားပြီးမှစည်ရင်းရှိတယ်။ record ရှိတယ်။အဲ့တော့ယေရှုခရစ်ရဲ့အသွေးကကားတိုင်းပေါ်ကနေတွန်းပြီးကျွန်တော်ပေါ်မှာဖြန်းယုံနေမရပဲအဲ့ဒီအသွေးဟာဘယ်ပေါ်မှာဖြန်းရတယ်လဲဆိုရင်ဖယားရဲ့နှလုံးသားမှာထင်မှတ်ထားတဲ့ကျွန်တော်တို့ရဲ့အပြစ်မှတ်တမ်းတွေကိုသွားပြီးမှဆေးရတာဖြစ်တယ်။အဲ့ဒီအပြစ်မှတ်တမ်းကိုသွားချိန်ဖြည့်ရတယ်။ဒါမှပဲဖယားရဲ့နှလုံးသားမှာရှိနေတဲ့ကျွန်တော်ရဲ့အပြစ်နဲ့ဆိုင်တဲ့မှတ်တမ်းပယ်ရှင်းခြင်းခံရတဲ့အခါမှာဖယားကကျွန်တော်ကိုကြည့်တဲ့အခါဖယားကဘူကြီးကိုကြည့်တဲ့အခါမှာလုံးဝအပြစ်မရှိတဲ့တန့်ရှင်းသူအဖြစ်ဖယားကကျွန်တော်တို့ကိုမတ်ယူလို့ရတယ်။အဲ့တော့ကျမ်းစာမှာဆိုရင်ဘယ်လိုပြောလဲဆိုရင်ဆာလံတဲမှာဆိုရင်ဆာလံ103အငယ်7မှာငါတို့ရဲ့အပြစ်များကိုငါတို့နဲ့ဝေးစေတယ်။ဘယ်လောက်တောင်ဝေးစေလဲဆိုရင်အရှိမျက်နှုံးနဲ့အနောက်မျက်နှုံးဝေးသည့်အတိုင်းပဲ။အရှိနဲ့အနောက်ဘယ်လောက်တောင်ဝေးလဲလုံးဝဆန့်ကျင်ပဲဘယ်တော့မှမဆုံနိုင်တဲ့ကွာဝေးခြင်းမျိုးဖြစ်တယ်။ဘယ်တော့မှမဆုံနိုင်တဲ့အရှိစွန်းနဲ့အနောက်စွန်းရဲ့ကွာဝေးခြင်းမျိုးနဲ့ငါတို့ရဲ့အပြစ်ကိုငါတို့နဲ့ဘာဖြစ်စီလဲဆိုဝေးစီတယ်။ပြီးရင်ယေဇကျေလမှာလဲဖယားကဣသရေလလူမျိုးတွေကိုပဋိညင်အစ်စ်ဖွဲ့မဲ့အကြောင်းပရောဖက်ပြုထားတဲ့အခါမှာဘလို့ဖော်ပြလဲ။နောင်ကာလအခါဣသရေလအမျိုး၌ငါပြုလက်တန့်သောပဋိညင်တရားတည်ဟုမူကားဆိုပြီးမှလေယေရှုခရစ်အားဖြင့်ပြုမဲ့ပဋိညင်ထဲမှာဘာထည့်ပြောထားလဲ။ငါဒီသူတို့ရဲ့အပြစ်ကိုမအောင်မေ့ပဲနေမယ်တဲ့။မအောင်မေ့တော့တတိကိုမရတော့ဖယားကကျွန်တော်ကိုကြည့်ရင်ဘူကြီးကိုကြည့်ရင်အပြစ်လုတ်ခဲ့ဖူးသူထောင်ကျခဲ့ဖူးသူအပြစ်နဲ့ပတ်သက်ခဲ့ဖူးသူထောင်ဖက်လာတော့သူစတဲ့အပြစ်နဲ့ဆက်ဆိုင်တဲ့စီရင်ခံခြင်းနဲ့ဆက်ဆိုင်တဲ့အပြစ်သားရဲ့အရေးအယောင်တော်မှကျွန်တော်ပေါ်မှာဖယားကမမြင်တော့ဘာကြောက်လဲဆိုရင်ဖယားရဲ့နှလုံးသား record ထဲမှာရှိသမျှတော့ကျွန်တော်ရဲ့မှတ်တမ်းတွေအားလုံးကျွန်တော်ရဲ့အသေးပစ္စုပန်အနာဂတ်နဲ့ဆိုင်တဲ့အပြစ်ရှိသမျှကိုယေရှုခရစ်ရဲ့အသွေးကခြေဖြတ်ပေးလိုက်တယ်။ပယ်ဖြတ်ပေးလိုက်တယ်။ကျွန်တော်ရဲ့ record မကျန်တော့တဲ့အခါမှာဖခင်ကကျွန်တော်ကိုကြည့်တဲ့အခါမှာလုံးဝတန်ရှင်းသူအဖြစ်ဖခင်ကကျွန်တော်ကိုမှတ်ယူလို့ရတယ်။ဖခင်နဲ့ကျွန်တော်နဲ့ဆက်ဆံရေးထဲမှာကျွန်တော်တို့ဟာလုံးဝအပြစ်နဲ့မဆိုင်တဲ့ဟိုဘယ်လိုပြောမလဲတန်ရှင်းသူဆက်ဆံရေးမျိုးနဲ့ကျွန်တော်ကဖခင်ရဲ့အထံတော်မှာရဲရင်စွာဆက်ဆံရတော့အခွင့်ကိုဒီနေ့အသွေးတော်ကဖြစ်စီတာဖြစ်တယ်။ဒါကြောင့်ဟေဘဲဩရစာမှာပြောလဲဆိုရင်အသွေးတော်ကိုအမိပြုသူဖြင့်အထံတော်တို့ငါတို့ဒီရဲရင်စွာရဲရင်စွာတိုးဝင်ရတယ်။ဘလောက်တောင်ရဲရင်ချင်းရတယ်လဲ။ငါတို့ဟာအပြစ်နဲ့ပတ်သက်ခဲ့ဖူးတယ်လို့တောင်မှကိုယ့်ကိုမတ်ယူစရာမရှိတော့။ဖယားလည်းမမတ်တော့မအောင်မိပဲနေမယ်။ဘယ်တော့မှဖယားကကျွန်တော်တို့အပြစ်ကိုပြန်ပြီးစာမျက်နှာတွေပြန်မလန်တော့ဘူး။ကျွန်တော်တို့ရဲ့အသေးပစ္စုပန်အနာဂတ်နဲ့ဆိုင်တဲ့မာယွင်းမှုတွေကိုဖယားကစာမျက်နှာပြန်မလန်တော့ပဲနဲ့ကျွန်တော်တို့ကိုလူတစ်တပါအဖြစ်ဆက်ဆံဖို့အတွက်ယေရှုခရစ်ရဲ့အသွေးတော်သည်ကျွန်တော်တို့အပြစ်ရှိသမျှကိုဆေးကျော်ပေးခဲ့တာဖြစ်တယ်။ဒါကြောင့်ယေရှုခရစ်ရဲ့တိုးတဲ့ငယ်အနေနဲ့အသေးခံခြင်းမှာအပြစ်ဖြေယုံပဲအပြစ်ခွင့်လွှတ်ခြင်းရယုံပဲတမကဘူး။ဖယားရဲ့စိတ်နှလုံးမှာမှတ်တမ်းဝင်ထားတဲ့ကျွန်တော်ရဲ့အပြစ်ရှိသမျှကိုပါဆေးကျော်ပေးတာဖြစ်တယ်။ဒါကြောင့်ပြန်ရှင်တဲ့ယေရှုခရစ်ဒီယစ်ပရောဟိတ်အဖြစ်မိမိရဲ့တန့်ရှင်တဲ့အသွေးကိုကောင်းကင်ကိုယ်ကိုယူသွားပြီးမှကျွန်တော်ရဲ့အပြစ်ကိုသွားဆေးခဲ့တယ်ဆိုတော့ကျွန်တော်တို့နားလည်ရတယ်။ဒါဟာတိုးတငယ်အားဖြင့်ကျွန်တော်တို့ရရှိခံစားရတဲ့အကျိုးရလဒ်ဖြစ်တယ်။အသွေးတော်ဟာဖယားသခင်ရှေ့မှာဖြေရှင်းတာဖြစ်တယ်။ကျွန်တော်တို့အဂုတုကနေဣသရေလလူမျိုးတွေထွက်လာတဲ့နေ့မှာတုန်းကအသွေးတော်ရေလှုပ်ဆောင်ချက်ကိုလည်းကျွန်တော်နမူနာတွေ့ရနိုင်တယ်။တိုးတငယ်ရဲ့အသွေးဟာတကဒုတ်တကဒိုင်မှာတုတ်ရတယ်လို့ပြောတယ်။အဲ့ဒီတကဒုတ်တကဒိုင်မှာတုတ်တဲ့အသွေးဟာတကဒုတ်တကဒိုင်ရဲ့အသွင်းဖက်မှာတုတ်တာမဟုတ်ဘဲနဲ့အပြင်ဖက်မှာတုတ်တယ်။လူဖက်မှာတုတ်တာမဟုတ်ဘဲနဲ့ဖျားဖက်မှာတုတ်တာဖြစ်တယ်။ဖျားကလူကိုကြည့်လိုက်တဲ့အခါမှာအသွေးကိုမြင်တယ်။ဖျားကလူကိုကြည့်လိုက်တဲ့အခါမှာအသွေးကိုမြင်ရင်ဘာဖြစ်သွားလဲဆိုရင်ကြော်သွားတယ်။ဒါဆိုရင်အသွေးဒီလူဖက်ကလူဖက်ကိုဖြည့်ရှင်းတာမဟုတ်ဘဲနဲ့ဖျားဖက်ကိုဖြည့်ရှင်းတယ်ဆိုတာလုံးဝ
ထင်ရှားရှားတွေ့ရတယ်လို့ယေရှုခရစ်အသွေးတော်ရေလှုပ်ဆောင်ချက်သည်ကျွန်တော်အပေါ်မှာလူဘက်ကိုစီးဆင်းတာမဟုတ်ဘဲနဲ့ဖျားဖက်ကိုစီးထွက်သွားတယ်ဖျားအထံတော်ကိုစီးသွားတယ်ဆိုတော့ကျွန်တော်တို့နားလဲရတယ်ဒါကြောင့်ယေရှုခရစ်ရဲ့အသွေးတော်ဟာကျွန်တော်ရဲ့အပြစ်ရှိသမျှကိုဆေးကြောတယ်လို့ပြောရင်ကျွန်တော်တို့ဟာဖျားနဲ့ဆက်ဆံရေးဖျားနဲ့မိတ္တဟာယဖွဲ့ခြင်းအရာမှာကျွန်တော်တို့ကိုရဲခြင်းတဲ့အခွင့်ကိုနေ့စဉ်နေ့တိုင်းမှာရရှိစေတယ်မတော်တဆကျွန်တော်တို့မာမိတယ်ဆိုစေအောင်တော့မတော်တဆကျွန်တော်တို့အပြစ်ထဲမှာပြန်လဲဟိုကြဆင်းသွားမိတယ်ဆိုစေအောင်တော့မတော်တဆကျွန်တော်တို့ရဲ့နှုတ်ကနေအပြစ်ကိုမရည်ရွယ်ဘဲနဲ့လုံမိတယ်ဆိုစေအောင်တော့အဲ့ဒီအသွေးတော်ရဲ့တကိုးနဲ့အသွေးတော်ရဲ့တန့်စင်ပေးခြင်းကိုနေ့ရက်စဉ်တိုင်းမှာကျွန်တော်တို့ဝန်ခံခြင်းအပြင်ဖျားနဲ့ဆက်ဆံရေးမှာကျွန်တော်တို့ပြန်လဲပြီးရဲရဲချင်းခံစားဖို့ဖြစ်တယ်ဆိုတာနားလည်ရတယ်။နောက်ထပ်ပုဂ္ဂတန်တစ်ခုကားတိုင်းပေါ်မှာယေရှုရဲ့နောက်ထပ်အသေးခံခြင်းပုဂ္ဂတန်တစ်ခုကဘာလဲဆိုလို့ရှိရင်စိတ်ဖြစ်တယ်။ဒါကျွန်တော်အလုံးအတိမိသားဖြစ်တယ်။ယေရှုသည်နေ့ခင်း12နာရီကားတိုင်းပေါ်မှာမြောက်ထားခြင်းခံရတဲ့အချိန်ခတ်သိမ်းသောကျွန်တော်ရဲ့အပြစ်ရှိသမျှကိုသူ့အပေါ်ကိုတင်လိုက်တဲ့အချိန်သူဟာအပြစ်သားဖြစ်သွားတယ်။အပြစ်သားဆိုတာစိတ်ဖြစ်တယ်ယေရှုသည်စိတ်ဖြစ်သွားတယ်ကျွန်တော်ရဲ့အပြစ်ကိုယူလိုက်တော့ကြောင့်ဖြစ်တယ်အဲ့ဒီအပြစ်ကိုယူလိုက်တဲ့အချိန်မှာယေရှုသည်တပြိုင်နက်တည်းဘုဒ္ဓကိုလက်ခံရယူရတယ်လဲဆိုရင်အပြစ်သားဖြစ်တဲ့ကျွန်တော်တို့ကိုလက်ခံရယူခြင်းဖြစ်တယ်ရူတာကိုယူတဲ့ဘောဇာကရူတာမှာရှိတဲ့အကျွေးကိုပါသူရယူဖြည့်ရှင်းရတယ်လို့ပဲကျွန်ုပ်ကိုရယူတဲ့ယေရှုခရစ်ဟာကျွန်ုပ်မှာရှိတဲ့အကျွေးအပြစ်ကိုပါသူကသူ့ရဲ့ခေါင်းပေါ်မှာယူတင်တာဝန်ခံဖြည့်ရှင်းရတယ်ဆိုတော့ဒီအချက်မှာကျွန်တော်နားလည်ရတယ်ဆိုတော့ကယေရှုဒီအပြစ်သားဖြစ်သွားတယ်အပြစ်နဲ့ကင်းစင်တော်သူကိုငါတို့အပြစ်ကြောင့်အပြစ်ရှိတော်သူဖြစ်စေရဆိုတဲ့နေရာမှာတော့ယေရှုကအပြစ်သားလုံးလုံးဖြစ်သွားပြီသူဟာကျွန်တော်နဲ့ထက်တူထက်မြလုံးလုံးတူသွားတယ်ဟေဗြဲအခန်းကြီးနှစ်မှာအငြိစက်ခွန်မှာရေးထားတယ်မိမိညီအကိုတို့နဲ့လုံးလုံးတူတယ်အပြစ်ရှိတာချင်းပါတူသွားတယ်သူမွေးတော့ကအပြစ်ကင်းတယ်ဒါပေမဲ့ကားတိုင်းပေါ်ရောက်တော့အပြစ်ရှိတာပါတူသွားတယ်သူမွေးတော့ကတော့အပြစ်သားရဲ့ပုံစံပဲရှိတယ်ကားတိုင်းပေါ်ရောက်တော့အပြစ်သားရဲ့ပုံစံလည်းရှိသွားလို့လူဤဂုံအင်္ဂါလက္ခဏာနဲ့လည်းပြည့်စုံတယ်လို့အပြစ်နဲ့လည်းပြည့်သွားတယ်အပြစ်သားလုံးလုံးဖြစ်သွားတယ်ဒါဟာမိမိညီအကိုတို့နဲ့ယေရှုထက်တူထက်မြဖြစ်ခြင်းဖြစ်တယ်လုံးလုံးတူခြင်းဖြစ်တယ်ဒါဟာဖျားသခင်ရှိမှယေရှုဒီဒုတိယပုဂ္ဂိုလ်ရံဖြစ်တဲ့စိတ်ပုဂ္ဂိုလ်ရံနဲ့အသေးခံခြင်းဖြစ်တယ်အဲ့ဒီအသေးခံခြင်းဟာအပြစ်ခွင့်လွှတ်ခြင်းနဲ့မဆိုင်အဲ့ဒီအသေးခံခြင်းကကြတော့ဘာနဲ့ဆိုင်လဲဆိုရင်အပြစ်တရားရဲ့အစီကိုခံတတ်တဲ့ကျွန်တော်ရဲ့လူဟောင်းကိုဖျားသခင်ကတုတ်တင်မယ်လို့ပြောတယ်အယောမအခန်းကြီး6အငယ်6မှာရေးထားတယ်ငါတို့ရဲ့လူဟောင်းထိုသခင်နဲ့အတူလက်ဝါးကားတိုင်းမှာအသေးသက်ချင်းခံတယ်အကြောင်းမူကားဘာအတွက်လဲဆိုရင်ငါတို့ဟာနောက်တခါအပြစ်တရားရဲ့အစီကိုမခံဖို့အပြစ်တရားဤကိုကိုဖျက်ဆီးဖို့ဖြစ်တယ်စိတ်အနေနဲ့တည်တာကကြတော့အပြစ်တရားရဲ့ကိုကိုဖျက်ဆီးဖို့ဖြစ်တယ်ဒါကအပြစ်ခွင့်လွှတ်ခြင်းနဲ့မဆိုင်ဘူးခွင့်လွှတ်ခြင်းကိုရစေတာအပြစ်ကိုဆေးကြောတာကတိုးတင်ငယ်နဲ့ဆက်ဆိုင်တဲ့ရစ်ကောင်နဲ့ဆက်ဆိုင်တဲ့အသွေးတော်နဲ့ဆက်ဆိုင်တဲ့အမှုတော်ဖြစ်ပြီးစိတ်အနေနဲ့အသေးခံခြင်းကကြတော့အပြစ်တရားရဲ့အစီကိုခံတတ်တဲ့ကျွန်တော်တို့ရဲ့လူဟောင်းအပြစ်တရားရဲ့ကိုယ်ကိုဖျက်ဆီးတုတ်တင်ဖို့ဖြစ်တယ်အပြစ်တရားရဲ့အစီကိုခံတတ်တဲ့လူဟောင်းကနေဖြောင့်မတ်ခြင်းတရားရဲ့အစီကိုခံတတ်တဲ့လူတစ်အဖြစ်ကျွန်တော်တို့ကိုဖခင်ခင်ကရယူဖို့အတွက်ဘာလို့လိုက်တာလဲဆိုရင်လူဟောင်းကိုတုတ်တင်ခြင်းဖြစ်တယ်။တနည်းအားဖြင့်ပြောရင်အပြစ်တရားရဲ့အခသိခြင်းဆိုတဲ့အရာကိုစိတ်အားဖြင့်ဖြည့်ရှင်းတာဖြစ်တယ်။သိခြင်းဆိုတဲ့အရာကိုတိုးတငယ်အားဖြင့်ဖြည့်ရှင်းတာမဟုတ်ဘဲနဲ့စိတ်အားဖြင့်ဖြည့်ရှင်းတာဖြစ်တယ်။တိုးတငယ်ကအပြစ်ခွင့်လွှတ်ခြင်းရစီတာဖယားသခင်ရှေ့မှာဖြည့်ရှင်းတာစိတ်ကကြတော့ဖယားသခင်ရှေ့မှာဖြည့်ရှင်းတာမဟုတ်ဘဲနဲ့တရားရှေ့မှာဖြည့်ရှင်းခြင်းဖြစ်တယ်။ဘာကြောင့်လဲအပြစ်တရားရဲ့အခကတည်ခြင်းလို့ပြောတာကိုတရားရဲ့ရှေ့မှာတရားဟာအပြစ်သားကိုတောင်းဆိုထားတာတည်ခြင်းဖြစ်တယ်။အပြစ်ရှိရင်တည်ရမယ်ဆိုတဲ့တည်ခြင်းဟာတရားရဲ့တောင်းဆိုချက်ဖြစ်ပြီးတရားရှေ့မှာဖြည့်ရှင်းရမယ့်အရာဖြစ်တယ်။ဖျားရှေ့မှာခွင့်လွန်ခြင်းရဖို့ကတိုးတငယ်ရဲ့အသွေးကတက်ဆွမ်းနိုင်ပြီမဲ့တရားရှေ့မှာဖြောင့်မတ်ဖို့ကကြတော့တရားရှေ့မှာတည်တံ့ကြခံဖို့ကကြတော့တိုးတငယ်ကလှုပ်ဆောင်ပေးတာမျိုးပဲနဲ့စိတ်ဆိုတဲ့ပုံစံကလှုပ်ဆောင်ပေးခြင်းဖြစ်တယ်
ယေရှုဟာကျွန်တော်တို့တည်ရမယ့်တည်ပြစ်ဒဏ်ကိုသူလည်းပဲထက်တူထက်မြတ်အသေးခံခြင်းဖြစ်တယ်။ထက်တူထက်မြတ်တည်ခြင်းဖြစ်တယ်။ဒါဟာခွင့်လွန်ခြင်းနဲ့ဆိုင်တာမဟုတ်ဘဲနဲ့တရားနဲ့အညီတည်ဒဏ်ကြခံရမယ်ဆိုတဲ့တည်ပြစ်ဒဏ်ကိုသူနဲ့ထက်တူထက်မြတ်ယေရှုယူတင်ဝတ်ဆောင်ခြင်းဖြစ်တယ်။ဒါကြောင့်အဲ့ဒီအသေးခံခြင်းဒီတရားရှိမှတရားနဲ့အညီဖြစ်ပြီးမှကျွန်တော်တို့ဟာယေရှုနဲ့အတူဂါရန်ပေါ်မှာတည်ဆုံသွားတယ်။ယေရှုဟာကျွန်တော်နဲ့အတူတည်တယ်။ကျွန်တော်လည်းယေရှုနဲ့အတူတည်တယ်။အဲ့ဒီအသေးခံခြင်းဒီတရားရှိမှကြည်အေးဖို့တရားရှိမှတရားဟာနောက်တစ်ဖန်ကျွန်တော်ကိုထပ်ပြီးမှအပြစ်တင်လို့မရတော့။ဘာကြောင့်လဲ။ကျွန်တော်ဒီအပြစ်ဒဏ်ခံပြီးတော်သူဖြစ်တယ်။ဖခင်ကကြတော့ကျွန်တော်ကိုအပြစ်ဒဏ်ခံပြီးတော်သူလို့တော့မမှတ်ဘူး။ဖခင်ကကျွန်တော်ကိုအပြစ်နဲ့လုံးလုံးမဆိုင်တော်သူလို့မှတ်တယ်။တရားကြတော့ကျွန်တော်ကိုအပြစ်ဒဏ်ခံပြီးတော်သူလို့မှတ်ရတယ်။ဒါကြောင့်လဲတရားကကျွန်တော်ကိုအပြစ်ဒဏ်မခံမချင်းအလွတ်မပေးဘူး။တရားဟာမျက်နာမလိုက်ဘူး။တရားဟာအပြစ်သားကိုပြစ်ဒဏ်မပေးဘဲနဲ့လွတ်ရောထုံးစံမရှိဘူး။ဒါကြောင့်တရားရှိမှမဖြစ်မနေလူသည်ဘာခံရလဲဆိုရင်စီရင်ခံရတယ်။အဲ့ဒီစီရင်ခြင်းကိုယေရှုကကြော်သွားလို့မရဘဲနဲ့ကျွန်တော်တို့နဲ့အတူတူသူဟာရေတွက်ဝင်ပြီးမှအပြစ်ရှိသောသူတို့နဲ့ရေတွက်ဝင်ခြင်းတို့ရောက်တဲ့တင်းကြိုင်းတွင်တဲ့တို့ဆင်းရသောသူတို့နဲ့ယေရှုဟာရေတွက်ဝင်ခြင်းခံရလျက်ထပ်တူထက်မြတ်အသေးခံခဲ့တာဖြစ်တယ်။ဒါကစိတ်ရဲ့ပုံရံဖြစ်တယ်။အဲ့ဒီစိတ်ရဲ့ပုံရံရဲ့အဆက်သေးနောက်ဆက်တွဲပုံရံတစ်ခုကဘာပါပုံရံလဲဆိုရင်ယောဟန်အခန်းကြီး3အငယ်14မှာပြောတဲ့ပုံရံဖြစ်တယ်။မောရှိသည်တော်၌မွေကိုမြောက်ထားတကယ်တို့လူသားသည်မြောက်ထားခြင်းကိုခံရမယ်။ဒါဟာယေရှုရဲ့ကားတိုင်းပေါ်မှာအသေးခံခြင်းပုံတံနောက်တစ်မျိုးဖြစ်လာတယ်။ဒါဟာကြီးဝါမွေဖြစ်တယ်။ကြီးဝါမွေရဲ့အတိတ်ဘက်ကနတ်ဆိုးရဲ့ပုံတံဖြစ်တယ်။မွေရဲ့ပုံတံနတ်ဆိုးရဲ့ပုံတံ။ယေရှုခရစ်ဟာမွေတုံးကအပြစ်သားရဲ့ပုံတံရှိတယ်။ကားတိုင်းပေါ်ရောက်တော့အပြစ်သားလုံးလုံးဖြစ်သွားတယ်။အပြစ်သားလုံးလုံးဖြစ်သွားတဲ့ယေရှုဟာကျွန်တော်တို့ကိုလက်ခံဆက်ဆံလိုက်ခြင်းအပြင်ကျွန်တော်မှာရှိသမျှအားလုံးသူရသွားတဲ့အချိန်မှာကျွန်တော်မှာရှိနေတာကအပြစ်အပြင်ဘာကရှိနေလဲဆိုရင်ကျွန်တော်မှာရှိနေတာကအပြစ်အပြင်နှဆိုးပါရှိနေတယ်အပြစ်သားမှာရှိနေတာအပြစ်ပဲမကဘူးအပြစ်သားမှာရှိနေတာနှဆိုးပါရှိတော့ကြောင့်အပြစ်သားကိုလက်ခံတဲ့ယေရှုခရစ်သည်နှဆိုးကိုပါကားတိုင်းပေါ်မှာလက်ခံလိုက်ရတယ်ဒါကြောင့်အပြစ်သားကိုလက်ခံလိုက်တဲ့ယေရှုသည်ဖယားသခင်ရှိတော်မှာနတ်ဆိုးပါဆွဲသွားတဲ့နတ်ဆိုးနဲ့ပြည့်သွားတဲ့နတ်ဆိုးရဲ့ပုံတံနဲ့လုံးလုံးတူသွားတဲ့လူသားဖြစ်သွားတယ်။နတ်ဆိုးရဲ့ပုံတံဖြစ်တယ်။အပြစ်ကင်းခြင်းပုံတံသိုးတင်ရဲ့အပြစ်သားရဲ့ပုံတံစိတ်နတ်ဆိုးရဲ့ပုံတံကြီးဝါမွေဖြစ်တယ်။ကြီးဝါမွေဟာနတ်ဆိုးနဲ့ပြည့်သောအပြစ်သားကိုယေရှုလက်ခံတော်အပြင်ယေရှုကပါနတ်ဆိုးကိုလက်ခံလိုက်ရတာဖြစ်တယ်။ဒါကြောင့်ယေရှုသည်ကားတိုင်းပေါ်မှာဖယားသခင်ရှေ့တော်၌ကြီးဝါမွေဖြစ်သွားတယ်။အဲ့ဒီအချိန်မှာပဲဘာလို့ချင်းခံရလဲဆိုရင်ယေရှုစီရင်ချင်းခံရတယ်။ယေရှုအသေးသက်ချင်းခံရတယ်။အပြစ်ရဲ့အခကိုဒဏ်ပေးချင်းခံရတယ်။အပြစ်ကြောက်ခံရမဲ့တေပြစ်ဒဏ်ကိုယေရှုသည်အပြစ်သားနဲ့အတူခံခြင်းဖြစ်တယ်။နောက်တစ်ခုထပ်ပြောရင်ကြီးဝါမွေရဲ့ပုံရံနဲ့ထပ်ပြောရင်နတ်ဆိုးနဲ့အတူခံခြင်းဖြစ်တယ်။နတ်ဆိုးရဲ့တည်ခြင်းထဲမှာယေရှုရဲ့တည်ခြင်းထဲမှာအပြစ်သားရဲ့တည်ခြင်းထဲမှာသုံးခုစလုံးဟာတပြိုင်နက်တည်းအဲ့ဒီနေရာမှာပဲစီရင်ခြင်းခံခဲ့ရတယ်။ဒါကြောင့်ဖေဗျဲနဲ့အငယ်ဆက်လေးမှာဘလို့ဖော်ပြလဲဆိုရင်ထိုသူငယ်တို့သည်အသွေးသားနဲ့ဆက်ဆံကြတော့ကြောင့်ခရစ်တော်သည်အသေးခံတော်မူသောအားဖြင့်တည်ခြင်းတရားကိုအစိုးရသောသူသည်ဟူသောမာနရဲ့တကိုးကိုချိုးဖက်ဖြစ်စီခြင်းကတေဘေးကိုကြောက်၍တသက်လုံးကျွန်ခံရသောသူတို့ကိုကယ်လွတ်ခြင်းကထိုသူငယ်တို့နီးသူအသွေးအသားကိုဆောင်ယူတယ်တဲ့အဲ့တော့ဒီမှာကျွန်တော်အဓိကကောက်နှုတ်ချင်တာပါလဲဆိုရင်ယေရှုဟာအသွေးအသားကိုဆောင်ယူတယ်ဘာလို့ဖို့လဲမာနရဲ့တကိုးကိုချိုးဖက်ဖြစ်စီဖို့ဖြစ်တယ်အဲ့ဒါဆိုရင်နေရာမှာပဲမာနရဲ့တကိုးကချိုးဖက်ဖို့လဲအသွေးအသားမှာပဲဖြစ်တယ်အသွေးသားမှာပဲမာနရဲ့တကိုးကိုချိုးဖက်ဖြစ်စီဖို့ဆိုရင်မာနဟာဘယ်ထဲမှာရှိနေရမလဲဆိုရင်အသွေးသားထဲမှာရှိနေရမှာဖြစ်တယ်။ဒါကြောင့်ယေရှုရဲ့အသွေးသားယေရှုရဲ့လူသားတိခံယူခြင်းယေရှုရဲ့လူသားဖြစ်ခြင်းသည်
နတ်ဆိုးကိုလက်ခံရယူပြီးမှယေရှုခံရမယ့်တည်ခြင်းထဲမှာအပြစ်သားကြောင့်ယေရှုခံရမယ့်တည်ပြစ်ဒဏ်ထဲမှာနတ်ဆိုးကိုပါယေရှုကတခါတည်းခေါ်တွင်းပြီးမှတည်ခြင်းထဲကိုခေါ်ဆောင်တော်ဖို့ဖြစ်တယ်။အဲ့ဒီနီလန်းအားဖြင့်နတ်ဆိုးရဲ့တကိုးကိုဖယားကဖျက်ဆီးခဲ့တယ်။ဖယားကနတ်ဆိုးကိုဖန်ဆင်းရှင်ရဲ့တကိုးနဲ့ဖျက်ဆီးခြင်းမဟုတ်ဘဲတရားကတောင်းဆိုတဲ့တည်ခြင်းတကိုးနဲ့ဖျက်ဆီးခြင်းဖြစ်တယ်။ပြန်ပြောခြင်းနဲ့ဒီချက်အရေးကြီးတယ်။ဖယားကနတ်ဆိုးရဲ့တကိုးကိုဖယားဤဖန်ဆင်းရှင်တကိုးနဲ့တုတ်တင်ဖျက်ဆီးခြင်းမဟုတ်ဘဲနဲ့တရားကတောင်းဆိုတဲ့သိချင်းတကူနဲ့ပဲအပြစ်သားကိုလည်းဖျက်ဆီးတယ်ယေရှုရဲ့သွေးသားကိုလည်းဖျက်ဆီးတယ်လို့ယေရှုရဲ့သွေးသားမှာရှိသောနတ်ဆိုးရဲ့တကူကိုလည်းဖျက်ဆီးခဲ့တယ်ဆိုတော့ကျွန်တော်တို့နားလည်ရတယ်ဒီပုဂ္ဂလံ3ခုကသိုးစိတ်ကြီးဝမွေဆိုရဲ့ဒီပုဂ္ဂလံ3ခုကယေရှုရဲ့လူသားအသေးခံခြင်းထဲမှာဖြစ်တယ်လူသားအသေးခံခြင်းထဲမှာဖြစ်အဲ့ဒီလူသားအသေးခံခြင်းကအပြစ်ခွင့်လွတ်ခြင်းကိုရစေတယ်အဲ့ဒီလူသားအသေးခံခြင်းကကျွန်တော်ရဲ့အပြစ်တရားရဲ့ကိုယ်ကိုတုတ်တင်ဖျက်ဆီးပေးတယ်အဲ့ဒီလူသားရဲ့အသေးခံခြင်းကနတ်ဆိုးရဲ့ခေါင်းကိုဖနှောက်နဲ့ကျိတ်သွားတယ်ငွေရဲ့ခေါင်းကိုဖနှောက်နဲ့ကျိတ်သွားတယ်အဲ့ဒါကလည်းမိမအမျိုးအနွယ်ဖြစ်တဲ့လူသားကပဲလှုပ်ဆောင်သွားတာဖြစ်တယ်ညီကောင်တို့ဒီအသေးခံခြင်းပုံရံ3မျိုးကလူသားအပိုင်းလူသားအသေးခံခြင်းလူသားရဲ့အသွေးသွင်းခြင်းလူသားရဲ့ပြစ်ဒဏ်ခံခြင်းယေရှုရဲ့လူသားပဂတိအပိုင်းဖြစ်တဲ့အကျိုးရလဒ်၃မျိုးထွက်လာတယ်။အပြစ်ခွင့်လွန်ခြင်းရစေတယ်။ဖယားသခင်ရှေ့မှာကျွန်တော်တို့လုံးလုံးတန့်ရှင်းသူဖြစ်စေတယ်။ဖြောက်မှတ်သူဖြစ်စေတယ်။အဲ့ဒါကအသွေးတော်တိုးတငယ်ရဲ့မာဇာခြင်းတိုးတငယ်ရဲ့လှူဆောင်ချက်ကျွန်တော်ရဲ့အပြစ်တရားရဲ့ကိုယ်ကိုဖြစ်စည်းစေတယ်။အပြစ်တရားရဲ့အစီခံတက်တဲ့ကျွန်တော်ရဲ့လူဟောင်းပဂတိကိုတုတ်တင်ဖြစ်စည်းပေးတာကတော့စိတ်ရဲ့ပုံရံဖြစ်တယ်စိတ်ဆိုတဲ့အသေးခံခြင်းကိုကျွန်တော်တို့ဆက်ဆံခြင်းအားဖြင့်ဝန်ခံသောအားဖြင့်တဘောတူသောအားဖြင့်ကျွန်တော်တို့ဟာအပြစ်တရားရဲ့အစီကိုခံခြင်းကနေဖြောက်မှတ်ခြင်းတရားရဲ့အစီခံဖြစ်လာဖို့ဖခင်ကရည်ရွယ်ချက်နဲ့လှုပ်ဆောင်တာဖြစ်တယ်ကြီးဝမွေရဲ့ပုံရံကတော့နတ်ဆိုးရဲ့တကိုးကိုချိုးဖက်ဖြက်စီးဖို့ဖြစ်တယ်ကဘာဦးတော်ကအတိုင်းဖခင်ပရောဖက်ပြုထားတဲ့အတိုင်းပဲမွေရဲ့ဥကောင်းကိုမိမရဲ့အမျိုးအနွယ်ကဖနှောက်နဲ့ကျိတ်မယ်ဆိုတဲ့ဂတိတော်နဲ့ပရောဖက်ပြုချက်ဟာအဲ့ဒီနေ့မှာပြည့်စုံခဲ့တာဖြစ်တယ်ဒီပုံစံ၃မျိုးဒီလူသားအဖြစ်ယေရှုတည်ခြင်းဖြစ်တယ်အခုဒီလူသားအနေနဲ့အသေးခံခြင်း၃ခုစလုံးဟာတည်ဖို့တသက်ပဲပြန်ရှင်ခြင်းမပေါ့တည်ဖို့တသက်ပဲအရိပ္ပေကဒီတည်ခြင်း၃မျိုးဒီပုံစံ၃မျိုးနဲ့ပဲယေရှုတည်ရင်ယေရှုလည်းကိစ္စပြတ်တယ်ကျွန်တော်တို့လည်းကိစ္စပြတ်တယ်နတ်ဆိုးလည်းကိစ္စပြတ်သွားပြတ်ယုံပဲအသက်ဆိုတာပြန်မဖြစ်လာဘူးထမြောက်ခြင်းဆိုတာမပါလာဘူးဘာကြောင့်လဲလူသားယေရှုထဲမှာထမြောက်ခြင်းမရှိဘူးလူသားယေရှုထဲမှာသူကတည်ရမယ့်အရာတွေကိုတည်ခြင်းတည်းကိုခေါ်ဆောင်တော်ဖို့ပဲတုတ်တင်ရမယ့်အရာတွေကိုဖျက်ဆီးရမယ့်အရာတွေကိုတုတ်တင်ဖြစ်စီခြင်းထဲကိုသူကခေါ်ဆောင်သွားဖို့ပဲဖြစ်တယ်လူသားအနေနဲ့အသေးခံခြင်းအဲ့ဒီလူသားအနေနဲ့ပဲတည်သွားရင်ယေရှုလည်းကိစ္စပြတ်သွားတယ်အဲ့တည်ခြင်းနောက်ပိုင်းဇလံဘာမှမရှိတော့ကျွန်တော်တို့လည်းအဲ့ဒီတည်ခြင်းထဲမှာပဲပါဝင်သွားရင်အဲ့ဒီကားတိုင်ရဲ့ဟုတ်ဖက်မှာကျွန်တော်တို့ဘာမှထပ်ပြီးမြုံလင်းစရာမရှိတော့ဘူးဘာမှထပ်ပြီးမှဟိုဘယ်လိုပြောမလဲပိုင်ဆိုင်စရာဘာမှမရှိတော့ဇလံကအဲ့ဒီမှာပြီးသွားမှာဖြစ်တယ်ဘာကြောင့်လဲယေရှုသည်နောက်ဆုံးသောအာဒံဖြစ်တယ်ထပ်ပြောစရာမရှိတော့ဘူးနောက်ဆုံးဖြစ်သွားပြီကုန်သွားပြီဇလံကဆုံးသွားပြီနောက်ဆုံးသောအာဒံအဖြစ်အဆုံးတက်သွားပြီအဲ့ဒီအဆုံးတက်သွားတဲ့အသေးခံခြင်းနဲ့ပဲဖခင်တခင်ကျွန်တော်တို့ကိုမထားခဲ့ပဲနဲ့ဖခင်ကကျွန်တော်တို့ကိုအသက်တပံဖြစ်ပွားစေဖို့ဘုဒ္ဓကိုလူစားတိခံယူဖို့ဆေလွတ်တာလဲဆိုရင်ဖခင်သားတော်ကိုလူစားတိခံယူစေခဲ့တာဖြစ်တယ်ဖယားသားအပိုင်းဖြစ်တယ်ဒါကဖယားရဲ့ဝိညာဉ်အပိုင်းဖြစ်တယ်ခရစ်တော်ရဲ့ဝိညာဉ်ကဖယားဝိညာဉ်ဖြစ်တယ်ခရစ်တော်ရဲ့ဝိညာဉ်ကဘုံစည်းစိမ်ကိုစွန့်ပြီးလူစားတိလာခံယူတယ်အစောနာကတေဒံ sorry အစောနာကအသေးခံတဲ့ပုံရံ၃မျိုးကလူသားရဲ့ပုံရံနဲ့လူသားရဲ့ပဂတိနဲ့အသေးခံခြင်းဖြစ်ပြီးအဲ့ဒီအသေးခံခြင်းကိုဘဒုကပါဆက်ဆံတယ်လေဆိုရင်ခရစ်တော်လို့ခေါ်တဲ့ဖယားဝိညာဉ်ကပါဆက်ဆံရခရစ်တော်လို့ခေါ်တဲ့ဘုံစည်းစိမ်စွန့်တော်ဖခင်သားတော်ကိုယ်တိုင်က
လူရဲ့တေခြင်းကိုလာပြီးဆက်ဆံတာတနည်းအားဖြင့်ပြောရင်ဒီတေခြင်းကလူနဲ့ပဲဆိုင်တဲ့တေခြင်းမဟုတ်တော့ဘဲနဲ့ဖျားကိုယ်တိုင်ကအဲ့ဒီတေခြင်းထဲကိုဝင်ရောက်ဆက်ဆံတော့အားဖြင့်ဖျားပါတေတယ်ဖျားပါတေဒါဆိုရင်အစောကပုံရံ3မျိုးကလူတေခြင်းလူသားယေရှုတေခြင်းအပိုင်းကနေကျွန်တော်တို့ခံစားရတဲ့မင်္ဂလာ3မျိုးအခုကဘဒူတည်ခြင်းလဲဆိုရင်ဖျားသားတော်တည်ခြင်းဖျားသားတော်အသေးခံခြင်းအပိုင်းကိုကျွန်တော်ဆက်ကြည့်မယ်ဖျားသားတော်အသေးခံခြင်းအပိုင်းကကြတော့ကားတိုင်းပါပဲနော်အဲ့ဒါလည်းအတူတူဆက်ဆံတာပဲအဲ့ဒီတည်ခြင်းကိုအတူတူဆက်ဆံတဲ့အထဲမှာလူသားယေရှုပါတယ်အဲ့ဒီကားတိုင်းမှာအပြစ်သားတင်တဲ့ချက်နှုတ်ပါတယ်အဲ့ဒီကားတိုင်းမှာနတ်ဆိုးပါတယ်အဲ့ဒီကားတိုင်းမှာဖျားသားတော်လို့ခေါ်တဲ့ခရစ်တော်လည်းပါခရစ်တော်ရဲ့အသေးခံခြင်းကကြတော့ကျွန်တော်တို့အတွက်အကျိုးရလက်တစ်မျိုးပြောင်းသွားစေတယ်။ယေရှုပဲတည်မယ်။ယေရှုအနေထားနဲ့ပဲတည်ရင်လူသားအနေထားနဲ့ပဲတည်ရင်ပြန်ရှင်ခြင်းမရှိဘူး။အခုတည်သွားတဲ့ယေရှုအတည်သွားတဲ့အပြစ်သားတည်သွားတဲ့ကျွန်တော်တို့ကိုပြန်ရှင်စေဖို့ကြတော့ဘဒူကပဲပြန်ရှင်စေရလဲဆိုရင်ခရစ်တော်ကပဲပြန်ရှင်စေတယ်။ဘာကြောင့်လဲပြန်ရှင်ခြင်းကိုယူဆောင်လာတာကခရစ်တော်ပြန်ရှင်တာကခရစ်တော်ဖြစ်တယ်ခရစ်တော်ကပဲပြန်ရှင်ပြီးခရစ်တော်ကိုပဲခမဲတော်ကပြန်ရှင်စေတယ်လို့အာယောမအခန်းကြီး၈အငယ်၁၁မှာရေးထားတယ်ခရစ်တော်ကိုတည်ခြင်းမှထမြောက်စေတော်မူသောဖခင်သခင်ခရစ်တော်ကိုတည်ခြင်းမှထမြောက်စေတယ်ဆိုတဲ့ဝါဟာရကိုကျွန်တော်တတိကျတွေ့ရတယ်ဒါဆိုအတိတ်ဘယ်ကဖခင်ကခရစ်တော်ကိုပဲထမြောက်စေတာဒါဆိုရင်ထမြောက်ခြင်းကခရစ်တော်မှာပဲရှိတယ်လူသားယေရှုမှာမရှိဘူးအပြစ်သားမှမရှိဘူးကျွန်တော်တို့ကထမြောက်နိုင်စွမ်းမရှိဘူးခရစ်တော်ကိုပဲဖခင်သခင်ကထမြောက်စေတာဖြစ်ပြီးခရစ်တော်ထဲမှာရှိနေတဲ့ယေရှုနဲ့ခရစ်တော်ထဲမှာရှိနေတဲ့ယုံကြည်သူကပြန်ရှင်လာခြင်းဖြစ်တယ်ခရစ်တော်ရှင်တော်ကြောင့်လူသားယေရှုလည်းရှင်တယ်ဘာကြောင့်လဲလူသားယေရှုသည်ခရစ်တော်၌ရှိတယ်ခရစ်တော်ရှင်ခြင်းကြောင့်တင်နဲ့ကျွန်တော်လည်းရှင်တယ်ဘာကြောင့်လဲကျွန်တော်တို့လည်းခရစ်တော်နိုင်ရှိတယ်အဲ့တော့ခရစ်တော်သည်ပြန်ရှင်ခြင်းအကြောင်းဖြစ်တယ်ခရစ်တော်သည်ထမြောက်ခြင်းအကြောင်းဖြစ်တယ်ငါသည်ထမြောက်ခြင်းအကြောင်းဖြစ်၏လို့သူပြောတာဟာသူ့ရဲ့လူသားအပိုင်းကိုပြောတာမဟုတ်ဘဲနဲ့သူ့ရဲ့ဖျားဖြစ်ခြင်းအပိုင်းကိုဆိုလိုခြင်းဖြစ်တယ်ပြန်ရှင်ခြင်းဟာခရစ်တော်၌ပဲရှိတယ်ခရစ်တော်ပြန်ရှင်တဲ့အခါမှာကျွန်တော်တို့လည်းပြန်ရှင်ရတယ်အဲ့ဒီအသေးခံခြင်းကိုဆက်ဆံတဲ့ခရစ်တော်အပြင်ခရစ်တော်ထဲမှာကျွန်တော်တို့လည်းပြန်ရှင်ခြင်းကိုဆက်ဆံလို့ရလာတာဖြစ်တယ်။ဒီအသေးခံခြင်းပုံတံကကြတော့တိုးလည်းမဟုတ်ဘူး၊စိတ်လည်းမဟုတ်ဘူး၊ကြီးပါမွေလည်းမဟုတ်ဘူး။ဒီအသေးခံခြင်းပုံတံကကြတော့မြေ၌ကျသောစပစီဖြစ်တယ်။မြေ၌ကျသောစပစီသည်ဟူသောခရစ်တော်။ခရစ်တော်ဒီစပစီဖခင်သခင်အထံတော်ကကျလာတဲ့စပစီ၊ဖခင်ဆေလွတ်လိုက်တဲ့စပစီ၊ဖခင်သခင်မျိုးစေ့အဖြစ်ကျဲလိုက်တဲ့စပစီဖြစ်တယ်။ခရစ်တော်လောကသို့ကြွလာခြင်းသည်မြေ၌ကျသောစပစီဖြစ်ပြီးခရစ်တော်ကားတိုင်းပေါ်မှာအသေးခံခြင်းသည်မျိုးစေ့ပြည့်ခြင်းဖြစ်သွားတယ်ခရစ်တော်တည်ခြင်းမှထမြောက်ခြင်းသည်မျိုးစေ့အပင်ပေါက်ခြင်းဖြစ်လာပြီးညာစွာသောအသီးကိုတီးစေခြင်းတီးစေတယ်ဆိုတဲ့အသေးပဲကညာစွာသောသားတွေကိုပေါ်ထွက်စေတယ်အဲ့ဒီညာစွာသောသားတွေပေါ်ထွက်လာတဲ့အရာသည်လုံးဝအပြစ်နဲ့မဆိုင်တဲ့သူတွေဖြစ်တယ်လူတစ်လို့ခေါ်တယ်လူတစ်ဆိုတာအရင်တုန်းကမရှိခဲ့ဘူးတဲ့လူအရင်တုန်းကမဖြစ်ခဲ့ဘူးတဲ့သူအဖြစ်ဖခင်ကကျွန်တော်တို့ကိုလက်ခံတာထောင်ထွက်အဖြစ်ကျွန်တော်တို့ကိုဖခင်လက်ခံတာမဟုတ်ဟာလားပြစ်ဒဏ်ကြခံဘူးတဲ့လူဟောင်းထဲကလာတဲ့ထောင်ထွက်ပြစ်ဒဏ်တော့မရှိတော့ဘူးအပြစ်ရဲ့အခါတော့မရှိတော့ဘူးတေဒဏ်တော့သူ့မှာမရှိတော့ဘူးအပြစ်ခွင့်လွှတ်ခြင်းခံရတဲ့လူတယောက်အနေနဲ့ဖခင်ကျွန်တော်တို့ကိုလက်ခံတာမျိုးမဟုတ်တော့ဘဲနဲ့အပြစ်နဲ့လုံးလုံးမပတ်သက်ဘူးတော့တဲ့မပတ်သက်ဘူးခဲ့တဲ့လူတစ်တပါအဖြစ်ကျွန်တော်တို့ကိုဖခင်ကဆက်ဆံလို့ရလာတယ်ချစ်ကြွမ်းဝင်လို့ရလာတယ်ယဉ်နီးလို့ရလာတယ်မျက်နှာချင်းဆိုင်လို့ရလာတယ်နော်ကျွန်တော်တို့အကယ်၍သာကျွန်တော်တို့ရဲ့အပြစ်ရှိခြင်းဆိုတဲ့ record ကဖခင်ရဲ့မှတ်တမ်းထဲမှာရှိနေမယ်ဖခင်ရဲ့အမြင်မှာကြံ့နေမယ်ဆိုရင်ဖခင်ကကျွန်တော်တို့ကိုရှုမှတ်တဲ့အခါမှာဘယ်လိုရှုမှတ်လို့မရလဲဆိုရင်ကြီးကြီးလင်းလင်းရှုမှတ်လို့မရဖ
ဖရာရဲ့မျက်နှာအပြုံးနဲ့ကျွန်တော်တို့ယဉ်ဆိုင်ရမှာမဟုတ်ကျွန်တော်တို့မှာဘယ်လိုပြောမလဲဘယ်လိုအပြစ်လုပ်ဖူးတယ်အပြစ်နဲ့ပတ်သက်ဖူးတယ်အပြစ်ကြောင့်ထောင်ချဖူးတယ်အပြစ်ကြောင့်ဒဏ်ခံဖူးတယ်ဆိုတဲ့ record နဲ့သာဖရာကကျွန်တော်တို့ကိုဆက်ဆံမယ်ဆိုလို့ရှိရင်ဖရာရဲ့အမျက်တော်နဲ့ဆိုင်တဲ့မျက်နှာဘေးမျိုးပဲကျွန်တော်ခံစားရမှာဖြစ်တယ်။ဖခင်ရဲ့ချစ်ကြွန်းချစ်ချင်းနဲ့ဆိုင်တဲ့မျက်လုံးဖခင်ရဲ့စေတနာတော်နဲ့ဆိုင်တဲ့အကြည့်ဖခင်ရဲ့တနာချင်းပြုနာတော်နဲ့ဆိုင်တဲ့အဖရဲ့ဘယ်လိုပြောမလဲမေတ္တာထွေးပို့ခြင်းတွေကိုကျွန်တော်တို့ရှင်းရှင်းလင်းလင်းခံစားရမှာမဟုတ်နိုင်ဘူး။ဒါကြောင့်ဖခင်ဟာကျွန်တော်ရဲ့အပြစ်ကိုဘယ်လောက်တောင်မှကျွန်တော်နဲ့ဝေးကွာစေခြင်းလဲဆိုရင်အရှိမျက်နှာဇုံကနေအနောက်မျက်နှာဇုံဝေးကွာတယ်လို့မျိုးကျွန်တော်တို့ရဲ့အပြစ်ကိုကျွန်တော်တို့နဲ့ဝေးကွာစီခဲ့တယ်။အတိတ်ဘယ်ကကျွန်တော်တို့ကိုဖျားဆက်ဆန်တဲ့အခါလက်ခံတဲ့အခါကျွန်တော်တို့ကိုသူရှုမှတ်တဲ့အခါမှာလုံးဝအပြစ်နဲ့မဆိုင်တဲ့လူတစ်အဖြစ်ကျွန်တော်တို့ကိုရှုမှတ်ဖို့ဖြစ်တယ်။တိပ္ပိအခန်းကြီး1အငယ်3မှာလည်းပဲအဲ့ဒီလူတစ်ဖြစ်ခြင်းနဲ့ပတ်သက်ပြီးမှကျွန်တော်တို့ကိုဘယ်လိုဖော်ပြဟာလဲဆိုရင်နှုတ်ကပတ်တော်ကအဲ့ဒီဟာလေးတော့တစ်ချက်ဖတ်ခြင်းနဲ့တပေတသုံးအသက်ရှင်ခြင်းနဲ့ဆက်ဆိုင်တော်မျောလိခြင်းအကြောင်းရှိစေခြင်းကဖောက်ပြန်ခြင်းညှစ်ဆွန်ခြင်းညှိုးနှွမ်းခြင်းနဲ့ကင်းစင်သောအမွေတော်ကိုငါတို့သည်ခံရစေမည်အကြောင်းယေရှုခရစ်ကိုသေခြင်းမှထားမြောက်စေတော်မူသောအားဖြင့်ကြီးစွာသောကုနာတော်နှင့်အညီငါတို့ကိုတပံဖြစ်ပွားစေတော်မူသောငါတို့သခင်ယေရှုခရစ်ခမဲတော်သည်မင်္ဂလာရှိတော်မူစေသည်အဲ့တော့ဒီမှာဒီကျမ်းပိုင်းမှာပြောလို့ပြောလဲဆိုရင်ယေရှုကိုသေခြင်းမှထမြောက်စေတော်မူသောအားဖြင့်ငါတို့ကိုအသစ်တဖန်ဖြစ်ပွားစေတယ်အသစ်တဖန်ဖြစ်ပွားခြင်းကပြန်ရှင်ခြင်းအားဖြင့်ဖြစ်တယ်ဒါဆိုရင်လူသားအနေနဲ့ပဲယေရှုဟာကျွန်တော်နဲ့အတူလာတည်ရင်ဘာနဲ့ပဲတူတယ်လဲဆိုရင်အာဒံဟာအေဝနဲ့အတူလိုက်တည်တယ်လို့ပဲဖြစ်သွားမှာအာဒံကအေဝနဲ့အတူလိုက်တည်ပြီးပြန်မရှင်ဘူးအာဒံလည်းပြန်မရှင်ဘူးအေဝလည်းပြန်မရှင်ဘူးနှစ်ယောက်စလုံးအတူတူချိန်ချင်းခံနေနှစ်ယောက်စလုံးတူတူအပြည့်ဝင်နေနှစ်ယောက်စလုံးတူတူနှက်ဆိုးနဲ့နှစ်ပါးသွားတယ်အေးဝါမှာဖြစ်သွားတာပဲအာဒံကလိုက်ဖြစ်တာအာဒံမှာပြန်ရှင်ခြင်းမပေါ့ဒီလိုပဲယေရှုဟာအပြစ်သားဖြစ်တဲ့ကျွန်တော်နဲ့အတူကားတိုင်းပေါ်မှာတေလိုက်လို့သူကတေခြင်းကိုပဲဆက်ဆံလိုက်ရင်သူလည်းတေကျွန်တော်လည်းတေပဲသူလည်းပြန်မရှင်ဘူးကျွန်တော်လည်းပြန်မရှင်ဘူးအခုဘုသူကြောင့်ရှင်တယ်လေဆိုရင်ခရစ်တော်ဤဝိညာဉ်ကြောင့်ရှင်ခြင်းဖြစ်တယ်ခရစ်တော်ရဲ့ဝိညာဉ်ရှင်ပြန်ထမြောက်တဲ့အခါမှာခရစ်တော်၌ရှိသောအစောနာကယေရှုကိုကျွန်တော်အတူတူထမြောက်ပြီးမှအသစ်တဖန်ဖြစ်ပွားစေတယ် regeneration ဖြစ်တယ်အသစ်တဖန်ပြန်လည်ဖြစ်ပွားစေတယ်ဒါကိုလူသစ်လို့ခေါ်တယ်ညီကောင်မတို့ကျွန်တော်တို့ကိုအပြစ်အပေနေတဲ့ဟာတွေကိုဆေးပြီးမှစေပြီးမှပြောင်းလဲလိုက်တဲ့ပြောင်းလဲခြင်းမျိုးမဟုတ်ဘဲနဲ့တေခြင်းထဲကနေလုံးဝအပြစ်နဲ့မဆိုင်တဲ့တတဝါတမျိုးကိုဖျားတခင်အစ်စ်ဖြစ်ထွန်းစီလိုက်တာဖြစ်တယ်အဲ့ဒါထမြောက်ခြင်းနီလန်အားဖြင့်ဖျားတခင်ဖြစ်ပွားစေတဲ့အစ်စ်တဖန်ဖြစ်လာတယ်ဒါကိုနောက်ထပ်ရှုတော့တမျိုးနဲ့ပြောရင်ဒုတိယမွေးခြင်းလို့ခေါ်တယ်ဒုတိယမွေးခြင်း born again ဖြစ်တယ်လို့ကျွန်တော်တို့မှတ်ယူကြတယ်ဒါကြောင့်ဒီပုံတန်လေးမျိုးကားတိုင်းပေါ်မှာဖယားတခင်လှုပ်သွားတဲ့ဒီပုံတန်လေးမျိုးဟာအကျိုးရလက်ကတမျိုးစီပဲတွားရောလို့မရဘူးရောလိုက်ခြင်းအပြင်ကျွန်တော်တို့ဟာရှုပ်ထွေးသွားတယ်ကျွန်တော်ကဘလို့ရောမိတက်လဲယေရှုခရစ်ကအပြစ်အတွက်အသေးခံတယ်ငါအတွက်အသွေးသွန်းတယ်ယေရှုခရစ်ကိုငါယုံလိုက်တယ်ယုံကြည်လက်ခံလိုက်တာနဲ့ဖယားသားဖြစ်သွားတယ်ဖယားသားဖြစ်တာကအသွေးသွန်းတဲ့ကိစ္စနဲ့မဆိုင်ဘူးလေအသွေးသွန်းတာကအပြစ်ခွင့်လွှတ်ခြင်းပဲဖြစ်စီတာဖျားသားဖြစ်စီတာကပြန်ရှင်ခြင်းနိလန်ဖြစ်တယ်ဆိုတော့ယေရှုကိုယုံလို့ဖျားသားမဖြစ်ဘူးလို့ကျွန်တော်ဆိုတာမဟုတ်ဘူးဖျားသားဖြစ်စီတဲ့အသေးခံခြင်းကတသက်ရှိတယ်အပြစ်ခွင့်လွှတ်ခြင်းရစီတဲ့အသေးခံခြင်းကတသက်ပဲအပြစ်ခွင့်လွှတ်ခြင်းကိုရစီတာတိုးတငယ်ဖြစ်ပြီးမှဖျားသားအဖြစ်မွေးဖွားခြင်းရစီတဲ့အသေးခံခြင်းကဒီနေ့စပစေ့ရဲ့အသေးခံခြင်းဖြစ်တယ်ခရစ်တော်ကိုယ်တိုင်မျိုးစေ့အဖြစ်အပြက်ခံမျိုးစေ့အဖြစ်အသေးခံလိုက်တဲ့အခါမှာခရစ်တော်ပြန်ရှင်ခြင်းထဲကနေခရစ်တော်အပင်ပောက်ခြင်းထဲကနေခရစ်တော်ရဲ့တီးပွင့်ခြင်းထဲကနေကျွန်တော်တို့ဟာဖယားသားအဖြစ်မွေးလာဖယားသားဟာအပြစ်နဲ့လုံးဝမဆိုင်ဘူးဖယားသားဟာအပြစ်နဲ့လုံးဝမဆက်ဆိုင်တော်သူအဖြစ်ဖယားကမှတ်ယူထားတဲ့
ဖယားသားဆိုတာအပြစ်ရဲ့ record နဲ့လုံးဝမငှိစွန်တဲ့သူဖြစ်တယ်။ဒါကြောင့်ဖယားအသားအဖြစ်ဖယားသခင်ကျွန်တော်တို့ကိုမွေးဖွားစေတာဟာဒီနေ့စပဇိရဲ့နိလန်းဖြစ်တယ်။ဒါကြောင့်ယေရှုသည်စပဇိရဲ့ပုံရံနဲ့လည်းလက်ဝါးကားတိုင်းပေါ်မှာအသေးခံခဲ့တယ်။နောက်တစ်နည်းနဲ့ပြောရင်ကားတိုင်းပေါ်မှာယေရှုရဲ့အသေးခံခြင်းကျွန်တော်အားလုံးသိတယ်။စစ်သူရဲ့တယောက်ကနဘေးတော်ကိုလမ်းနဲ့ထိုးတဲ့အခါမှာယေရှုရဲ့နဘေးကနေထွက်လာတဲ့အသွေးနဲ့ရေနော်ထွက်တယ်အသွေးထွက်ခြင်းကတော့အစွမ်းနာပြောပြီးကောင်းကင်ကိုကိုသွားတယ်ဖယားနှလုံးသားစီကိုသွားတယ်ကျွန်တော်ရဲ့အပြစ် record ကိုဖယားနှလုံးသားမှာသွားဖြတ်ပေးလိုက်တယ်အဲ့ဒါအသွေးတော်ရဲ့လှုပ်ဆောင်ချက်ဖြစ်တယ်ရေရဲ့လှုပ်ဆောင်ချက်ကကြတော့အစွမ်းနာကဘယ်လမ်းကြောင်းကနေစီးဆင်းတယ်လဲဆိုရင်ခရစ်တော်ရဲ့လမ်းကြောင်းကနေစီးဆင်းတယ်ခရစ်တော်ရဲ့လူစားတိခံယူခြင်းဖယားကိုယ်တိုင်ကလူဤတည်ခြင်းကိုလာရောက်ဆက်ဆံခြင်းအားဖြင့်အဲ့ဒီခရစ်တော်ရဲ့ပြန်ရှင်ခြင်းထဲမှာလူကိုဖယားတခင်ထမြောက်စေုံပဲမကဘူးပြန်ထမြောက်လာတဲ့လူတွေကိုခရစ်တော်ရဲ့ဝိညာဉ်ကိုဖယားတခင်ထည့်ပေးလိုက်တယ်အဲ့ဒီထည့်ပေးလိုက်တဲ့ဝိညာဉ်ကအသက်ရေဖြစ်တယ်အသက်ရေဖြစ်တယ်ဖယားအသက်ကိုယူဆောင်စီးဆင်းလာတဲ့ရေဖြစ်တယ်ဖယားအသက်ကိုဖယားသားထဲမှာရှိစေတယ်ဖယားအသက်ကိုဖယားသားထဲမှာတည်စေတယ်ဖယားအသက်ကိုလူထဲမှာလာပြီးမှမွေးဖွားစေတာမွေးဖွားစေတာဖြစ်တယ်ကျွန်တော်အများနဲ့တုံးတဲ့ဥပမာနဲ့ဆိုရင်ရှောက်ပင်ထဲမှာပြားလိမ်မော်ရဲ့မျိုးစိတ်ကိုပြားလိမ်မော်ရဲ့တဘောပြောပြားလိမ်မော်ရဲ့တဘာဝပြောပြားလိမ်မော်ရဲ့အဲဘယ်လိုပြောမလဲဗီဇကိုလာပြီးမှမွေးဖွားတယ်လို့မျိုးလူသားဖြစ်တဲ့ယွေးနှုတ်ခံရတဲ့လူသားဖြစ်တဲ့ကျွန်တော်အแทမှာဒီနေ့ခရစ်တော်ရဲ့ဝိညာဉ်သည်လာရောက်ပြီးမှစိုက်ပျိုးပြီးအစ်စ်မွေးဖွားခြင်းဖြစ်တယ်။ဒါကြောင့်ရေထွက်လာတယ်ဆိုတဲ့အရာကဒီနေ့ဘာကိုပြောနေတယ်လဲဆိုရင်ပြန်ရှင်တဲ့ခရစ်တော်ရဲ့ဝိညာဉ်ဟာကျွန်တော်ရဲ့ဝိညာဉ်ထဲကိုအသက်ရေအဖြစ်စီးလာတယ်။ပြီးရင်အဲ့ဒီအသက်ရေဟာဘယ်ကိုသွားတယ်လဲဆိုရင်ကျွန်တော်ရဲ့နှလုံးသားကိုပြန်လာတယ်ငါပေးသောရေကိုတောက်တော်သူမူကားနောက်တစ်ဖန်ရေမငတ်ရအဲ့ဒီငါပေးသောရေဆိုတာပြန်ရှင်သောခရစ်တော်ကိုယ်တိုင်ဖြစ်တယ်အဲ့ဒီခရစ်တော်ကိုဆက်ဆံမွေ့လျော်တော်သူဟာနောက်တစ်ဖန်ရေမငတ်ရဒါဆိုရင်ဆက်ဆံမွေ့လျော်တယ်ဆိုတာဘာနဲ့ဆက်ဆံမွေ့လျော်ရတာလဲကျွန်တော်ရဲ့နှလုံးသားနဲ့ဆက်ဆံမွေ့လျော်ရတယ်ဒါဆိုရင်အသက်ရေဟာဘယ်ကိုသွားတယ်လဲဆိုရင်ယုံကြည်သူရဲ့နှလုံးသားကိုသွားတယ်အသွေးတော်ကဖခင်ရဲ့နှလုံးသားစီကိုသွားတယ်ဖယားရဲ့နှလုံးသားမှာမှတ်တမ်းဖြစ်နေတဲ့ကျွန်တော်ရဲ့မာယွင်ခြင်းဆိုးညစ်ခြင်းတွေကိုယာနှုံးပြစ်တန့်ရှင်းစေတယ်ရှင်းလင်းစေတယ်အသက်ရည်ရဲ့စီးဆင်းမှုကကြတော့ကျွန်တော်ရွေးနှုတ်ခံရတဲ့ယုံကြည်သူရဲ့စိတ်နှလုံးစီကိုလာတယ်မှတ်တမ်းရှင်းတဲ့ကျွန်တော်ရဲ့စိတ်နှလုံးကိုတန့်ရှင်းစေတယ်ဟောင်းနှွမ်းတဲ့ကျွန်တော်နှလုံးကိုအသက်ဖြစ်စေတယ်ညစ်ညူးတဲ့ကျွန်တော်ရဲ့စိတ်တဘောတွေကိုပြောင်းလဲစေတယ်အဲ့ဒါကအသက်ရည်ဖြစ်တယ်တနည်းအားဖြင့်ပြောရင်အသွေးတော်ကဖယားတစ်ခင်ရှေ့မှာကျွန်တော်တို့ကိုဖြောက်မှတ်စေပြီးအသက်ရေကလူရှေ့မှာကျွန်တော်တို့ကိုဖြောက်မှတ်စေတယ်ကျွန်တော်တို့ရဲ့အသက်ရှင်ခြင်းအသွေးအခေါ်အကြံအစီကျွန်တော်တို့ရဲ့လှုပ်ဆောင်ချက်တွေလူရှေ့မှာဖြောက်မှတ်ဖို့လူရှေ့မှာမန်ကန်လူရှေ့မှာတင့်မြတ်ဖို့ရှေ့မှာလပဖို့အသက်ရေကကျွန်တော်ရဲ့နှလုံးသားကိုဆေးပေးတာဖြစ်တယ်ဖယားရဲ့နှလုံးသားကိုဆေးတာကယေရှုရဲ့လူသားအသွေးကျွန်တော်ရဲ့နှလုံးသားကိုဆေးနေတာကပြန်ရှင်သောခရစ်တော်ရဲ့ဝိညာဉ်အသက်ရည်အဖြစ်ကျွန်တော်ရဲ့နှလုံးသားထဲကိုနေ့တိုင်းဆေးကြောပင်းနေတယ်။အတ္တတွေကင်းစင်နေတဲ့ကျွန်တော်ရဲ့အတ္တတွေကိုကင်းလေလေကင်းလေလေကျွန်တော်တို့ဟာလူချစ်လူခင်ပေါ်လေလေပဲ။ကျွန်တော်တို့ဟာလူချစ်လူခင်ပေါ်လေလေကျွန်တော်တို့ဟာအမှုတ်သိပ်ပြေလေလေပဲ။အဲ့တော့အဲ့ဒီရည်သွင်းတာအမျိုးသမီးကိုယေရှုပြောတဲ့စကားငါပေးသောရည်ကိုတောက်တော်သူကနောက်တစ်ဖန်ရည်မငတ်ရဆိုတဲ့အသေးပဲကသူ့ရဲ့နှလုံးသားမှာအထီးကျန်နေတဲ့အရာတွေသူ့ရဲ့နှလုံးသားမှာခန်းချောက်နေတဲ့အရာတွေသူ့ရဲ့နှလုံးသားထဲမှာမလုံလောက်နိုင်တဲ့ခံစားချက်တွေသူ့ရဲ့နှလုံးသားထဲမှာလူတွေအတိမတ်ပြုခံခြင်းနဲ့လူတွေကယူဆိုင်တာခံခြင်းနဲ့ဆိုတော့မလုံလောက်ခြင်းတွေကိုယေရှုခရစ်ရဲ့အသက်ရေကလုံလောက်စေမယ်လုံလောက်စေမယ်ဆိုတာဘယ်နည်းလမ်းနဲ့လဲသူ့ရဲ့စိတ်နှလုံးထဲမှာအတ္တကြည်ခြင်းတွေရှိတယ်သူ့ရဲ့စိတ်နှလုံးထဲမှာမနာလိုခြင်းတွေရှိတယ်သူ့ရဲ့စိတ်နှလုံးထဲမှာခါတိမှုတွေရှိတယ်အဲ့ဒီအရာတွေကိုတန့်စင်ပေးလိုက်တဲ့အခါမှာသူရဲ့စိတ်နှလုံးတန့်ရှင်းလာတာနဲ့အမြတ်
လူတွေရဲ့ချစ်ချင်းလူတွေရဲ့အဲဘယ်လိုပြောမလဲဂိမ်းဆိုင်ချင်းတွေဟာအလိုလျောက်သူ့စီကိုပြန်ရောက်လာမှာဖြစ်တယ်အဲ့ဒီနေအားဖြင့်သူဟာဖះရှေ့မှာလဲအဲတန့်ရှင်းချင်းရတယ်ဖះရှေ့မှာလဲလုံလောက်ချင်းရတယ်လို့လူရှေ့မှာလဲပဲသူဟာဘာခံစားဖို့လဲဆိုရင်အဲလူတွေရဲ့ဂိမ်းဆိုင်ချင်းကိုသူပြန်ခံစားဖို့ဖြစ်တယ်အရိဘယ်ကကျွန်တော်ရဲ့နှလုံးသားကိုတန့်စင်ပေးနေတာကအသက်ရည်ဖြစ်ပြီးမှအဲ့ဒီအသက်ရည်ဒီတနေ့တစ်နေ့ကျွန်တော်တို့ကိုအတကင်းစေတယ်ဒါကတော့လူရဲ့မျက်နှာစာမှာလူရဲ့ရှေ့မှာဖြစ်ရှင်းတာဖြစ်တယ်အဲ့ဒီကဖះရှေ့မှာတော့ကျွန်တော်တို့ကယာနှုံးပြည့်ဖြောက်မှတ်သူဖြစ်တယ်ဖះရှေ့မှာတော့ကျွန်တော်တို့ကယာနှုံးပြည့်တန့်ရှင်သူဖြစ်တယ်အသွေးတော်ကြောင့်ဖြစ်တယ်လူရှေ့မှာဖြောက်မှတ်ဖို့ကတော့အသွေးတော်နဲ့မရဘူးလေနော်လူရှေ့မှာဖြောက်မှတ်ဖို့ကအသွေးတော်နဲ့မရငါတို့ကယေရှုခရစ်ကိုယုံကြည်ပြီးပြီဆိုရင်ငါတို့ကဖြောက်မှတ်သူဖြစ်ပြီဆိုပြီးမှလူရှေ့မှာလာပြောလို့မရဘူးလေဘာကြောင့်လဲလူတွေကကျွန်တော်တို့ကြည်တိနေတာပဲဘာစိတ်နဲ့ဘာစိတ်နဲ့ပြောလဲဘာစိတ်နဲ့ဟောလဲဘာစိတ်နဲ့လုံနေလဲဘာစိတ်နဲ့ပေးနေလဲဆိုတာလူတွေကမပြောရင်လည်းသိတယ်ခံစားရတယ်စကလုံးဘလောက်မှန်မှန်လူတွေကခံစားရတယ်ဒါကြောင့်ကျွန်တော်တို့ရဲ့စိတ်ကတန့်ရှင်းခြင်းရှိလာဖို့ကျွန်တော်ရဲ့ခံစားချက်မှန်ကန်လာဖို့ကျွန်တော်ရဲ့အသွေးအမြင်လှုပ်ဆောင်ချက်တွေမှန်ကန်တင့်မြတ်လာဖို့ကြတော့အသွေးတော်ကလှုပ်ပေးတာမဟုတ်ဘဲနဲ့အသက်ကြီးကပဲလာလှုပ်ပေးတာဖြစ်တယ်။ဒါကြောင့်အသက်ကြီးဟာကျွန်တော်ရဲ့နှလုံးသားကိုစီးဆင်းတယ်။ကျွန်တော်ရဲ့နှလုံးသားမှာရှိနေတဲ့အညစ်အကြေးတွေကိုတန့်စင်စေပြီးမှလူရှိမှဖြောင်းမဖို့ဖြစ်တယ်။ဒါဟာဖခင်ရဲ့ရည်ရွယ်ချက်ဖြစ်တယ်။ခေါ်တော်မူသောသူတို့ရဲ့ဂုဏ်ကျေးဇူးများကိုတဲ့ပေါ်ပြစီခြင်းကဖခင်တခင်ကကျွန်တော်တို့ကိုရွေးချယ်ထားရတယ်။ဒီဘက်ကဖခင်ကျွန်တော်တို့ကိုခေါ်ထားတာရွေးထားတာဖះရှိမှဖြောင်းမဖို့ပဲမဟုတ်ဘူးဖះရှိမှအပြစ်ကင်းဖို့ပဲမဟုတ်ဘူးဖះရှိမှ love over လို့ပြောတယ်တန့်ရှင်းသူဖြစ်ဖို့ပဲမဟုတ်ဘူးခေါ်တော်မူသောသူရဲ့ဂုံဂျေဇူးခေါ်တဲ့သူကယ်တဲ့သူကျွန်တော်တို့ကိုရွေးနှုတ်တဲ့သူရဲ့သူ့ရဲ့ဂုံဆိုတာသူ့ရဲ့ဖြစ်ချင်းသူ့ရဲ့တဘာဝသူ့ရဲ့တက်ဆွမ်းခြင်းတွေကိုတဲ့ဘယ်မှာထင်ရှားစေဖို့လဲဆိုရင်ဒီလောကမှာထင်ရှားစေဖို့ဖြစ်တယ်ကျွန်တော်တို့ကိုဖះဒီလောကမှာဆက်ထားနေခြင်းဒီကောင်းငင်တမန်များမျက်မှောက်လောကီသားများမျက်မှောက်မှာထူးဆန်းတဲ့ဖခင်ရဲ့ပညာတော်ကိုဆက်ပြီးထင်ရှားစေဖို့ဖြစ်တဲ့ဘယ်နီလန်းနဲ့လဲအသက်ရည်အပြင်ပဲဖြစ်တယ်နော်အသက်ရည်စိတ်နှလုံးမှာတန့်ခြင်းစင်ကြယ်စေခြင်းအပြင်ကျွန်တော်ရဲ့အသက်ရှင်ခြင်းဟာလောကီသားများမျက်မှောက်ကောင်းငင်တမန်များမျက်မှောက်မှာအံ့ဩဖွယ်ဖြစ်လာဖို့ဖခင်လိုရှိတယ်ထူးဆန်းသောပညာလို့ကျမ်းစာကခေါ်တယ်အေဖက်အခန်းကြီး3အငယ်7မှာရေးထားတယ်ထူးဆန်းသောပညာတို့ကိုကောင်းကင်တမန်များမျက်မှောက်လောကီသားများမျက်မှောက်၌ထင်ရှားစေခြင်းကဖခင်ဟာအသင်းတော်ဖြစ်တဲ့ယုံကြည်သူကိုဒီလောကမှာထားထားကြောင်းကိုကျွန်တော်တို့တွေ့ရတယ်ဒါကြောင့်ဒီနေ့အသွေးတော်ကိုလည်းကျွန်တော်တို့အားကိုးခေါ်လုံဖို့လိုတယ်ဒါဖခင်ရှိကိုဝင်ခြင်းနဲ့ဖခင်နဲ့ဆက်ဆံရေးအတွက်ဖြစ်ပြီးအသက်ရည်ကဒီနေ့လောကထဲမှာကျွန်တော်တို့စီးထွက်ဖို့လောကထဲမှာကျွန်တော်တို့တန့်ရှင်းသူအဖြစ်ဖခင်ရဲ့ဘုန်းကိုတည်ဆောင်ထင်ရှားဖို့အတွက်ယေရှုခရစ်ရဲ့အထက်ကနေဖခင်ဆီစဉ်တဲ့အရာတွေဖြစ်တယ်။ဒီပုံတန်လေးမျိုးမှာအကျိုးရလက်ကတက်တက်စီပဲ။တက်တက်စီပဲရောလို့မရဘူး။အသွေးတော်ကလူဟောင်းကိုမတက်ပေးဘူး။အသွေးတော်ကအပြစ်တရားရဲ့ကျွံကိုမတုတ်တင်ပေးဘူး။အသွေးတော်ကဖခင်ရှိမှကျွန်တော်တို့ကိုတန့်ရှင်းသူပဲဖြစ်စေ။ဒီနေ့ကျွန်တော်ရဲ့လူဟောင်းအသေးခံခြင်းကျွန်တော်ရဲ့အပြစ်တရားရဲ့ကျွံဖြစ်တတ်တဲ့ကျွန်တော်တို့ရဲ့လူဟောင်းကိုတော့ကျွန်တော်ကကားတိုင်းကိုဆက်ဆံခြင်းအားဖြင့်ပဲဘာဖြစ်နိုင်เสียရှိလဲဆိုရင်ဒီနေ့အပြစ်ရဲ့ကျွံဖြစ်စေကကျွန်တော်လွတ်မြောက်เสียရှိတယ်။နတ်ဆိုးရဲ့ခြေလေခြင်းနတ်ဆိုးရဲ့ထောင်ချောင်းနတ်ဆိုးရဲ့လက်စားခြင်းနတ်ဆိုးရဲ့နောက်ရက်ခြင်းအမျိုးမျိုးကနေကျွန်တော်တို့လွတ်မြောက်ဖို့ကတော့ယေရှုဘယ်နီးလန်းနဲ့ကျွန်တော်တို့ကိုဖြည့်ရှင်ပေးလဲဆိုရင်ကျွန်တော်တို့ရဲ့လူဟောင်းကိုတုတ်တင်ခြင်းအားဖြင့်ပဲအဲ့ဒီလူဟောင်းထဲမှာရှိတဲ့နတ်ဆိုးလေတပြိုင်နက်တည်းတုတ်တင်ချင်းခံရပြီးမှနတ်ဆိုးရဲ့အာနာတကူအားလုံးကျွန်တော်တို့ပုံမှာတည့်ရောက်မှုမရှိတော့ဘဲနဲ့ပြက်ပြဲသွားတယ်။အဲ့ဒီအရာကိုကျွန်တော်တို့အသက်တာမှာလက်တွေ့ခံစားဖို့ဖြစ်တယ်။ဒါကတော့အပြစ်နဲ့ဆက်ဆံပြီးမှကျွန်တော်တို့ဖြည့်ရှင်းရတဲ့အရာ၃မျိုးဖြစ်တယ်။ဒီဖျားသားအဖြစ်မွေးဖွားလာခြင်းအရာမှာကျွန်တော်အပြစ်နဲ့မဆိုင်ဘဲနဲ့ကျွန်တော်တို့လူသစ်ဖြစ်လာတယ်။ကျွန်တော်တို့ထဲမှာအသက်ရည်စီးဆင်းပေးနေတယ်။ဒါကလူရှိမှာဖះသားဖြစ်တဲ့ကျွန်တော်တို့ဖះရဲ့ဂုံတတိဖះရဲ့ပညာတော်ဖះရဲ့ထူးဆန်းတဲ့အရာတွေကိုကျွန်တော်တို့
မြင်တွေ့စီဖို့ဒီနေ့ကျွန်တော်တို့အသိတော်ဖြစ်တဲ့ယုံကြည်သူတွေလောကမှာကျွန်တော်တို့ရှိနေတယ်ဆိုတော့ကျွန်တော်တို့ဒီကတိမဝန်ခံတဲ့အသက်ရှင်မှုအားလုံးကိုမေတ္တာနဲ့ဝေငှလေးနိုးစောပါရယ်ဝိညာဉ်တော်ဖျားစကားပြောပါစေအာမင်